ကမ္ဘာပေါ်မှာခေတ်စာနေရာတွေထင်ပေါ်ကျော်ကြားသူတွေနဲ့နှူးပညာရှင်တွေရဲ့သတင်းတွေကိုတင်ဆက်ပေးကြပါမယ်။ကမ္ဘာတဝန်းမှာကူးစက်ပြန့်နှံ့နေတဲ့ကိုရိုနာဗိုင်းရပ်စ်ပိုးနဲ့စိုးရိမ်မှုတွေကြောင့်ရုပ်ရှင်နှူးပညာလောကကိုဘလောက်တောင်ရိုက်ခတ်နေပါလဲ။ Pop Culture စီစဉ်မှာမိတ်တတာကျော်ကပြပြပါလိမ့်မယ်ရှင်။ရုပ်ရှင်ထုတ်လုပ်ရေးလုပ်ငန်းကြီးတွေအနေနဲ့ရုပ်ရှင်တွေစပြီးတော့ရုံတင်ပြီဆိုရင်နောက်လာပိုင်းအကြာမှာမှသူတို့ရဲ့ရုပ်ရှင်ကားတွေကိုအွန်လိုင်းအသွင်နဲ့ထုတ်လုပ်တာဖြစ်ပါတယ်။အခုတော့တစ်ကွာလုံးကိုရိုနာဗိုင်းရပ်စ်ပိုးကူးစက်ပြန့်နှံ့မှုကြောင့်ရုပ်ရှင်တွေကိုစပြီးတော့ရုံတင်တဲ့နေမှာပဲ Digital အသွင်နဲ့ Online ကနေတပြိုင်နက်ဖြန့်ချီပြသပေးမယ်လို့ Universal Pictures ရုပ်ရှင်ထုတ်လုပ်ရေးကပြောပါတယ်။ DreamWorks ရုပ်ရှင်ထုတ်လုပ်ရေးကတင်ဆက်တဲ့ Trolls နောက်ဆက်တွဲရုပ်ရှင်ကားကိုဧပြီလ10ရက်နေ့မှာရုံတင်မှာဖြစ်သလိုအဲ့ဒီမှာပဲ online ကနေပြီးတော့လဲဝယ်ယူကြည့်ရှုနိုင်မှာပါ။တခြားရုပ်ရှင်ကားတွေဖြစ်တဲ့ The Hand တို့ The Invisible Man တို့ Emma တို့တွေကတော့ရုပ်ရှင်ရုံတွေမှာပြသနေသေးဖြစ်ပြီးတော့မတ်လ20ရက်နေ့တောက်ကြနေမှာစပြီးတော့ online ကနေ stream လုပ်ပြီးတော့ကြည့်ရှုနိုင်မှာဖြစ်ပါတယ်။ဒီလိုမျိုး NBC Universal ရုပ်ရှင်ထုတ်လုပ်ရေးရဲ့ကြီးညာချက်ကရုပ်ရှင်ကားတွေထုတ်လုပ်ပြသနေကြပုံကနေလုံးဝပုံစံသစ်ပြောင်းလဲသွားလိုက်တာဖြစ်ပါတယ်။များသောအားဖြင့်ဆိုရင်တော့ရုပ်ရှင်တွေကိုရုံတွေမှာပဲတည်တံ့ပြသပြီးတော့၃လလောက်ကြာမှတခြားပုံစံမျိုးနဲ့ဖြန့်ချီကြတာပါ။ဒါပေမဲ့ဒီမူလပုံစံလမ်းကြောင်းကကိုရိုနာဗိုင်းရပ်စ်ကြောင့်မကြုံစဘူးလမ်းတစ်တပြုတ်ဖြစ်သွားရတာလည်းဖြစ်ပါတယ်။ဒီလိုလဲလုံးဝရရမယ့်အခြေအနေလည်းဖြစ်နေတာပါ။ပြီးခဲ့တဲ့သတင်းပတ်အမေရိကန်ပြည်အောင်စုရဲ့ရုံတင်ရုပ်ရှင်ကားလာကြည့်သူဦးရေကနေ့20ကျော်အတွင်းမှာအဆိုးရွားဆုံးအခြေအနေကိုရောက်ခဲ့ပါတယ်။ဒါကလည်းပြည်သက်တွေကရုပ်ရှင်ရုံတွေမှာလာမကြည့်တော့တာလည်းပါသလို AMC ရီဂယ်တို့လိုမျိုးရုပ်ရှင်ယုံကြီးတွေကလည်းလူတွေပူးကတ်နေတဲ့အနေအထားမဖြစ်အောင်လို့ရုပ်ရှင်ယုံနဲ့လူဝင်လက်ခံတဲ့ပမာဏကိုတဝက်ရှော့ချလိုက်လို့ဖြစ်ပါတယ်။ဒါကပထမပိုင်းမှာပါ။နောက်ပိုင်းမှာတော့ရုပ်ရှင်ယုံတွေကိုလုံးဝပိတ်ပစ်လိုက်ရတာပါ။လူရဲများရဲ့မြို့ကြီးတွေဖြစ်တဲ့ New York နဲ့ Los Angeles မြို့တို့ရဲ့မြို့တော်ဝင်တွေကသူတို့မြို့တွေမှာရုပ်ရှင်ယုံတွေပိတ်ထားဖို့တနင်္ဂနွေနေ့ညမတ်လ15ရက်နေ့ညကလေးကအမိန့်ထုတ်ထားခဲ့တာဖြစ်ပါတယ်။ဒါကြောင့်သူတို့အနေနဲ့ရုပ်ရှင်တွေကိုရဲရွှေနောက်ကြပြီးတော့မှတင်းမဲ့အစားပြည်သက်တွေအနေနဲ့အိုးမကွာအိမ်မကွာရုပ်ရှင်တွေကိုမများလာတဲ့ငွေကြေးပမာဏနဲ့ကြီးနိုင်ဖို့အတွက်အခုလိုလှုံ့ဆော်ရတာရုပ်ရှင်လုပ်ငန်းကြီးတစ်ခုလုံးရဲ့အနေအထားကိုလုံးဝပြောင်းလဲမှုဖြစ်သွားစေလို့ခက်ခက်ခဲခဲဆုံးဖြတ်ရတဲ့ကိစ္စဖြစ်တယ်လို့ NBC Universal ရုပ်ရှင်ထုတ်လုပ်ရေးရဲ့အမှုဆောင်ညွှန်ကြားရေးမှူး Jeff Shell ကပြောပါတယ် Universal ထုတ်လုပ်ရေးကအခုလိုလှုပ်လိုက်တာကြောင့်တကယ်လို့သာကိုရိုနာဗိုင်းရပ်စ်ပိုးကူးစက်ပြန့်နှံ့မှုကြီးကမြန်မြန်နဲ့ပြီးမသွားပဲနဲ့ရဲရှည်ကြနိုင်မယ်ဆိုရင်တခြားရုပ်ရှင်ထုတ်လုပ်ရေးတွေဘလို့လောက်ကြမလဲဆိုရက်မိခွန်းတွေထွက်လာစီပါတယ်။ Disney ကရိုက်ကူးထုတ်လုပ်တဲ့ရုပ်ရှင်ကားတွေ Frozen 2ရုပ်ရှင်ကားနဲ့ Star Wars နောက်ဆုံးရုပ်ရှင်တို့ကိုသူတို့ရဲ့ Disney Plus Online ရုပ်တံလိုင်းကနေပြသနေပါပြီ။လာမယ့်လပိုင်းမှာရုံတင်မှုရှိတဲ့ရုပ်ရှင်ကားကြီးတွေဥပမာ Disney ရဲ့ Mulan Paramount ရဲ့ Quiet Place အပိုင်းနှစ်နဲ့ James Bond ရုပ်ရှင်ကားတွေကတော့သူတို့ရုံတင်မဲ့ရက်တွေကိုရွှေ့ထားပြီးကြပြီဖြစ်ပါတယ်။ဒီတော့အမေရိကန်ပြည်အောင်စုမှာရုပ်ရှင်ယုံတွေဆက်ပြီးတော့ဖွင့်ထားရင်တော့မှရုံကိုလူလာကြည့်ဖို့အတွက်ဆွဲဆောင်နိုင်တဲ့ကားကြီးတွေတိတ်မရှိတော့တဲ့အခြေအနေမှာရှိနေပါတယ်ရှင်။